လာရှုံမြို့အနီးတိုက်ပွဲပြင်းထန်နေတဲ့တဲ့တင်ကိုပြောပါမယ်။လာရှုံမြို့ရှေ့မြောက်တိုင်းစစ်ဌာနချုပ်လောက်ခန့်တက်ဖြစ်တဲ့ခလာယာ291တပ်ရင်းဌာနချုပ်ကိုဇူလိုင်5ရက်ညပိုင်းကဆက်လို့ကိုကန့်တက်မတော် MNDAA ကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဒေသခံတွေနဲ့မြေပြင်စစ်ရေးတဲ့တင်ရင်းမြစ်တွေကပြောပါတယ်။၃ရက်ဆက်တိုက်တိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်ခလာယာ291တပ်ရင်းဌာနချုပ်ကိုသိမ်းလိုက်နိုင်တာပါ။လာရှုံမြို့နေတဝိုက်ကတော့တိုက်ပွဲတွေပြင်းထန်နေစေဖြစ်တယ်လို့တပ်ရင်းဌာနချုပ်ရှေ့ရနတ်ပေါင်ကျေးရွာဒေသခံတအူးကပြောပါတယ်။ခလာယာ291တပ်ရင်းဌာနချုပ်ကိုတော့ဇူလိုင်3ရက်ကစပြီးကိုကန့်တပ်မတော် MNDAA ကတိုက်ခိုက်နေတာပါ။တိုက်ပွဲဆက်ဖြစ်တဲ့နေ့ကစစ်ကောင်စီကလက်နက်ကြီးနဲ့ပစ်လို့နတ်ပေါင်ရွာတွေကနေအိမ်တလုံးပေါ်ကြောက်ရွံ့ပတ်ကွဲခဲ့ပါတယ်။အဲ့ဒီဖြစ်စဉ်အတွင်းအရသာတအူးသိမ်းဆုံးပြီးနောက်ထပ်တအူးလည်းထရေရရှိခဲ့ပါတယ်။တိုက်ပွဲကဒီနေ့ဇူလိုင်6ရက်မနက်ပိုင်းမှာပိုပြင်းထန်လာပြီး MNDAA ကလည်းညမျိုးဆောင်တုံးပြီးရှေ့တိုးလာနေတဲ့အတွက်လာရှုံမျိုးကန်တွေတိုက်ပွဲပြင်းထန်လာမယ့်အခြေအနေကိုအထူးသတိထားကြဖို့မြေပြင်စစ်ရေးသတင်းရှင်းမြစ်တအူးကပြောပါတယ်။တပ်ဘွဲကတရက်ထက်တရက်ပုံမှုပြင်းထန်လာပြီးဒီနေ့မနက်ပိုင်းကလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေကြားနေရတယ်လို့ဒေသခံတွေပြောပြပါတယ်။လာရှုမြို့မှာဇူလိုင်3ရက်နဲ့5ရက်အတွင်းအရက်သားတေဆုံမှု73ဦးထပ်မံရှိပြီးမြို့ကိုစွန့်ခွာတိမ်းရှောင်ရသူပိုများလာနေတယ်လို့လည်းဒေသခံတချို့ပြောပါတယ်။စစ်ကောင်စီကဟိုက်ကင်စာချုပ်အရသဘောတူထားတဲ့ပစ်ခတ်ရဲစည်တောင်းဆိုချက်တွေကိုလေ့လာရှုထားတဲ့အတွက်ရှမ်းမြောက်ဒေသမှာတိုက်ပွဲတွေပိုပြင်းထန်လာနိုင်တယ်လို့ကိုကန့်တက်မတော် MNDAA ကပြီးခဲ့တဲ့မေလ30ရက်နေ့မှာသတိပေးထားတာရှိပါတယ်။ရှမ်းပြည်မြောက်ပိုင်းကလာရှိုးသီဘောကြောင်းမဲနောင်ချိုနဲ့မန္တလေးတိုင်းမတရားဆင့်ကူတပိတ်ချင်းမိုးကုံမြို့နယ်တို့မှာရှိတဲ့စစ်ကောင်စီစခန်းတွေကိုတော်လှန်ရေးအင်အားစုတွေကဂျွန်လ25ရက်ကစပြီး10/29ရက်အပိုင်းနှစ်ဖြစ်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ရှင်။